ဖွေလိုက်ပြီပေါ့နော်ဒီလိုစာအုပ်တွေဒီလို online ပဲဖြစ်ဖြစ်ဒီလိုစာအုပ်ဆိုင်တွေစာကြည့်တိုက်တွေကနေပြီးတော့ပဲဖြစ်ဖြစ်ကိုအကြောင်းအရာနဲ့ပတ်သက်ပြီးတော့စာအုပ်တွေစာဆောင်တွေရှာဖွေပြီးပြီအဲ့တော့ကိုနဲ့အဲ့ဒီစာအုပ်တွေကရလာပြီဆိုလို့ရှိရင်ဒီလို preview ရဲ့ဒီလိုအဲ့ဒါကိုဒီလိုကြည့်လိုက်မယ်ဟုတ်နော် like ကြည့်လိုက်မယ်ပြီးလို့ရှိရင်ဒီလို skim ဆိုတာဒီလိုပြီးခဲ့တဲ့ပတ်တွေကလည်းဒီလို skim reading နဲ့ scan reading တွေဆိုပြီးတော့ဒီလိုတင်ပြသွားတဲ့ဆရာတော်တွေရှိပါတယ်ဗျာနော်အဲ့တော့ဒီလို skin လုပ်တယ်ဆိုတာကဒီလိုဟိုပါဘောနော်အပေါ်ရန်နေကြည့်ပြီးတော့ဖတ်လိုက်တယ်ဟုတ်ပြီနော်ဒီလိုအများအကုန်လုံးကိုဖတ်မှာကအကြောင်းအရာကအများကြီးဖြစ်တဲ့အတွက်ဒီလိုအချိန်မပေးနိုင်ဘူးနော်အချိန်မပေးနိုင်တဲ့အတွက်ဒီလိုဟိုကိုရရှိလာတဲ့စာအုပ်ကိုအသာလေးအပေါ်ရန်နေကြည့်လိုက်မယ်ပြီးလို့ချင်း read the contents page အဲ့တော့ဒီလိုမာရိကာပေါ့နော်မာရိကာစာမျက်နှာကိုဒီလိုကြည့်လိုက်မယ်ဟုတ်ပြီနော်ဒီလိုကအကုန်လုံးကဖတ်လို့မရဘူးအချိန်မရှိဘူးအဲ့တော့မာရိကာစာမျက်နှာကိုဖတ်လိုက်မယ်နောက်တစ်ခုက look at the blurb ဆိုဒီလိုစာအုပ်ဖုံးနေပေါ့နော်စာမျက်နှာအပေါ်မှာလည်းဖြစ်ဖြစ်မယ်နောက်မှာလည်းဖြစ်ဖြစ်မယ်ပေါ့ဒီလိုပုံစံလေးပေါ့နော်ဒီမဲ့ဆိုရင်အမေဒီစာအုပ်နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုရေးသားမှာပေါ့နော်အဲ့ဒီအပေါ်က blurb ဆိုတာကိုလည်းဒီလိုတွားပြီးကြည့်လိုက်ပါဗျာနော်နောက်တစ်ခုကဒီလို scan selected chapters အဲ့တော့ selected chapters ဆို scan ဆိုတာဒီလိုဟို scan ဖတ်တာဆိုဒီလိုဟို scan လုပ်တာတော့မဟုတ်ဘူးပေါ့နော် scan ဆိုတာဒီလိုဟို scan reading ပေါ့နော်ဒီလိုနှစ်ဆက်ဖတ်တာပေါ့နော်အဲ့တော့ဒီလိုကိုတေချာရွေးချယ်ထားတဲ့အခန်းတွေကိုပေါ့နော်အခန်းတွေပဲဖြစ်ဖြစ်ဟိုစောင်းမတွေပဲဖြစ်ဖြစ်အဲ့လားတွေကိုတေချာစီငငဒီလိုဖတ်မယ်နောက်တစ်ခုက read the introduction အဲ့တော့ဟို introduction ဏ္ဍန်တွေကိုဒီလိုလိုက်ဖတ်မယ်ဏ္ဍန်တွေပဲဖတ်သွားဖြစ်လေဒီလိုကိုဒီစောင်းမှာပါတဲ့အကြောင်းအရာတွေကိုအကြံဉာဏ်အဖြစ်ဒီလိုသိနိုင်တယ်နောက်တစ်ခုက read chapters summaries ဒါလည်းဒီလိုစောစောပြောခဲ့တယ်နော်ဟိုသူတေသနာကျမ်းတွေတော်တော်များများမှာစာအုပ်စာတမ်းတွေမှာဒီလိုရှေ့နားမှာပေါ့နော်ဟိုဒီကျမ်းနဲ့ပတ်သက်ပြီးတော့အကျဉ်းချုပ်ရေးသားထားတဲ့အကြောင်းအရာတွေရှိတယ်ပေါ့နော်ဟို chapter တွေနဲ့ဒီအခန်းမှာနံပါတ်1ခန်းမှာဘာရေးမယ်နံပါတ်2အခန်းမှာဘာရေးမယ်လဲစသည်အဖြစ်ဒီလိုပြောပြထားတာရှိတယ်အဲ့ဒီအခန်းအနှစ်ချုပ်တွေကိုဒီလိုသွားပြီးတော့ဖတ်လို့ရပါတယ်နောက်တစ်ခုက read randomly footnotes အဲ့တော့ဒီလိုဟို footnote တွေကိုဒီလိုဟိုသွားပြီးတော့ random ကြသွားပြီးဖတ်လိုက်ပေါ့နော်ဟုတ်ပြီနော်နောက်တစ်ခုကဒီလိုတကယ်လို့အဲ့လိုဖတ်တဲ့အခါမှာစောစောပြောခဲ့တဲ့ဟိုဟာတွေပေါ့နော်ဒီလိုသေချာဖတ်တာပေါ်ရင်ရှက်ပြီးတော့ဖတ်တာသေချာလိုက်ဖတ်လိုက်တဲ့အခါမှာဒီလိုအဲ့ဒီစာအုပ်ကအဲ့ဒီစာဆောင်ကအဲ့ဒီဆောင်းပါးကဟိုဖတ်ထိုက်တယ်ဖတ်ဖို့တင့်တော်တယ်ဆိုလို့ရှိရင် read it fully ဒီလိုပြည့်ဝဖတ်လိုက်ရုံပဲအဲ့တော့ဒီမဲ့ဒီလိုimportant points to be considered အဲ့တော့ဒီလိုမှတ်သားရမယ့်အဓိကအချက်လက်တွေရှိတယ်ပေါ့နော်အဲ့တော့ဒီလိုစာအုပ်စာတမ်းတွေဖတ်တဲ့အခါမှာဒီလို be curious ဒီလိုတိတိကျကျဒီလိုဟိုဆက်စုနဲ့ကိုဒီလိုဖတ်မယ်ဟုတ်နော်အဲ့တော့ဒီလိုဖတ်တဲ့အခါမှာဒီလိုကိုပြောခဲ့တဲ့ကိုယ့်ရဲ့အကြောင်းအရာပေါ့နော်ကိုရေးသားမဲ့အကြောင်းအရာကိုယ့်ရဲ့နယ်ပယ်နဲ့ပတ်သက်ပြီးတော့မှရှေ့ကစာရေးဆရာတွေဘယ်လောက်ထိရေးသားထားသလဲဆိုတာကိုပေါ့နော်ကိုတက်နိုင်တဲ့လောက်ရှာဖွေပြီးတော့ဖတ်မယ်ဟုတ်ပြီနော်ဟိုကိုအချိန်မရလို့အချိန်မလောက်လို့စသည်အဖြစ်ဒီလိုသွားလို့မရဘူးအဲ့တော့ဒီလိုကိုကအကြောင်းအရာတစ်ခုကိုလေ့လာတော့မယ်ရေးသားတော့မယ်သူတွေကပြုတော့မယ်ဆိုရင်ကိုယ့်ရဲ့ရှေ့မှာရှိတဲ့စကောလာတွေကဘာရေးထားသားသလဲဘာတွေကိုပေါ်ထုတ်ထားသလဲဆိုတော့ဒီလိုတက်နိုင်တဲ့လောက်ဒီလိုသွားပြီးတော့ဖတ်ရှုရမယ်နောက်တစ်ခုက ask for help အဲ့တော့ဒီကိုအကူအညီတောင်းရမယ်ဒီလိုစာဖတ်တဲ့ထားပါအင်္ဂလိပ်လိုပဲဖြစ်ဖြစ်ကျန်တဲ့ဟိုဘာသာစကားနဲ့ပဲဖြစ်ဖြစ်ကြည့်တဲ့အခါမှာကိုနားမလည်ဘူးပေါ့နော်ကိုဖတ်နေတဲ့အကြောင်းအရာတွေကကိုနားမလည်ဘူးဆိုလို့ရှိရင်တစုံတစ်ယောက်ကိုဘာသာပြန်ခိုင်းကိုနားမလည်ရတယ်အင်္ဂလိပ်စာအရာပဲဖြစ်ဖြစ် meaning အရာပဲဖြစ်ဖြစ်နားမလည်ဘူးဆိုလို့ရှိရင်ဒီရိုးသားနဲ့ပဲသွားပြီးတော့အကူအညီတောင်းဟုတ်ပြီနော်ဒါလည်းဒီလိုရှိမယ်ပြောခဲ့တာဖြစ်တဲ့အတွက်လုံးဝဦးဇင်းတို့ခြေလုံးချတော့မဖြစ်ပါနဲ့နောက်တစ်ခုက never forget ဒီကိုမေးလို့မရဘူးအဲ့တော့ဒီလိုကိုပြုစုမဲ့အကြောင်းအရာကဟိုပါဘောနော်အရင်တုန်းကလုံးဝမတွေးရှိရသေးတဲ့အကြောင်းအရာမဟုတ်ဘူးဆိုရင်ဟုတ်ပြီနော်ဒါမှမဟုတ်ဒီလိုဟို art chattering
ကဘာမြေတုံညှိသွားလောက်အောင်ဖြစ်တဲ့သိစဉ်မဟုတ်ဘူးဆိုရင်အကြောင်းအရာမဟုတ်ဘူးဆိုရင်အတုမရှိဘူးဆိုရင်ဒီလိုတော်များများကတော့ချီမှာလောက်ခဲ့တဲ့အကြောင်းအရာတွေအခြေခံပြီးတော့မှလောက်ရတာဖြစ်တယ်အဲ့တော့အဲ့ဒီအကြောင်းအဲ့ဒီအချက်ကိုလည်းဒီလိုမေးလို့မရဘူးเนาะအဲ့တော့ဒါကတော့ဒီလိုဖက်ချူတဲ့နေရာမှာသူရိဒနာပြုတဲ့နေရာမှာမမေ့တဲ့အကြောင်းအရာအချို့ပေါ့เนาะနောက်တစ်ခုကဖတ်တဲ့အခါမှာလည်းဒီလို read cautiously and inquisitively အဲ့တော့ဒီလိုသေချာချာ view တစ်စိုက်နဲ့စစုနဲ့ဟိုဒီလိုဖတ်ကိုဖတ်မယ်ဟုတ်ပြီနော်ကိုသိရင်တဲ့အကြောင်းအရာကိုမရမရှင်းကိုသေချာချာနဲ့ကို view တစ်စိုက်နဲ့ဖတ်ရှုရပါမယ်ဗျာနောက်တစ်ခုက reread and peruse important paragraphs sections and chapters အဲ့တော့ဒီလိုထပ်ပြီးတော့ဖတ်မယ်ဒီ peruse ဖတ်ရှုရမယ်ဒီကအရေးကြီးတဲ့စာပိုက်တွေအခန်းတွေ section တွေပေါ့နော်အခန်းတွေကိုဒီလိုသေသေချာချာနဲ့ကိုဖတ်ရှုရပါမယ်ဟုတ်နော်အဲ့လိုသေသေချာချာနဲ့ဖတ်ရှုဖို့လည်းမေးလို့မရပါဘူးနောက်တစ်ခုက look at the keywords that has been used အဲ့တော့ဒီလိုအသုံးပြုထားတဲ့ keyword တွေကိုလည်းဒီလိုသေသေချာဖတ်ဖို့မမေ့ပါနဲ့နောက်တစ်ခုကဟိုပါပေါ့နော်ဒီစာရေးဆရာပြောထားတဲ့အကြောင်းအရာပေါ့နော် argument အဲ့ဒီလိုဆွေးနွေးချက်တွေကိုဒီလိုနားလည်ဖို့လဲနားလည်ရမယ်မေ့လို့မရဘူးအဲ့တော့ဒီလိုသူပြောတဲ့အကြောင်းအရာတွေမှာဒီလိုစာကြောင်းရဲ့အဓိကဆိုလိုချက် negative ပယ်ရင်သာမကဘူးဟုတ်မနော် read between the lines ကိုဒီလိုရှင်းလင်းပြောရမယ်ဆိုရင်တော့ဒီလိုအဘောကြကြပေါ့နော်သူပြောတဲ့အကြောင်းအရာအပြင် तू ကဘာလို့ဆိုလိုတာလဲဆိုတဲ့ဒီလိုအဘောလဲသူ့ရဲ့အဘောကြကြဖြစ်အောင်ဒီလိုဖတ်နိုင်ဖို့ရည်ကြီးတယ်ဖတ်ဖို့လည်းပြီးလို့မရဘူးနော်နောက်တစ်ခုကဒီလို carefully discern crucial words such as no not စသည်အဖြစ်ပေါ့နော်ပြီးတော့တိတိကျကျပေါ့နော်သုံးထားတဲ့အသုံးနှုန်းတွေ no လား not လား barely လားဒီ hardly လားဒီ never လားစသည်အဖြစ်ပေါ့နော် always လား frequently လားစသည်အဖြစ်အဲ့ဒီအသုံးနှုန်းတွေကိုလည်းအဲ့ဒီစကားလုံးတစ်လုံးချင်းစီရဲ့အရေးပါမှုလည်းဒီလိုသိမြင်သဘောပေါက်ဖို့ရေးကြည့်တယ်တခါလေးမှဒီလိုမှတ်ချက်ကောက်ချက်ချတာရှိတယ်နော်ကောက်ချက်ချတာဆိုတော့ဒီလိုတိကျကျကောက်ချက်ချတာရှိတယ်ဒီလိုချီတုံချီချနဲ့ကောက်ချက်ချတာရှိတယ်အဲ့တော့ဒီလိုသူကဒီလိုbarely တို့ hardly တို့စသည်အဖြစ်တိတ်တိကျကျမဟုတ်ဘဲနဲ့အဲ့လိုသုံးတဲ့အသုံးနှုန်းတွေဆိုရင်ဒီလိုကတိကျကျ 100% သွားပြောလို့မရဘူးเนาะအဲ့တော့ဒီသူပြောတဲ့အကြောင်းအရာက size ကပြောတဲ့အကြောင်းအရာကသူပြောတဲ့စကားလုံးကိုဒီလိုတိကျကျသိရှိနားလည်အောင်လည်းဒီလိုယူဆရမယ်ဟုတ်ပြီဒါတော့ဒီလိုစောစောပြောခဲ့တဲ့သူရိဒနာစာအုပ်စာတမ်းတွေဖတ်ရှုတဲ့နေရာမှာဒီလိုစိတ်ထဲမှာမှတ်သားတဲ့အကြောင်းအရာတွေဖြစ်တယ်ခုပြောရမှာတော့ဒီလိုသူရိဒနာစာပေသုံးသက်ချက်ပေါ့နော် literature review ရေးသားတဲ့နေရာမှာဒီလိုကသူရိဒနာအကြောင်းသားဖြစ်တဲ့အတွက်ကုကျင်တရားတွေလည်းဒီလိုထည့်သွင်းစဉ်းစားဖို့လိုအပ်တယ်ဟုတ်ပြီနော်သူရိဒနာအတ္တိသူရိဒနာကျင့်ရုံတွေကိုလည်းဒီလိုထည့်သွင်းစဉ်းစားရမယ်အဲ့တော့ဒီလိုဘာရှိမလဲအဲ့တော့ be honest အဲ့တော့ဒီလိုသူရိဒနာသမားတယောက်ကသူတပည့်ဒီလိုliterature review ပေါ့နော်ဒီဟိုလောက်တော့တဲ့အခါမှာပြီးတော့ရိုးသားမှုရှိရမယ်တခါတလေမှာဒီလိုကကိုပြောခြင်းတဲ့အကြောင်းအရာကိုပေါ့နော်ကိုပြောခြင်းတဲ့အကြောင်းအရာကိုဟိုကထောက်ခံပေးနေတာနဲ့စာရေးဆရာပြောတဲ့အကြောင်းအရာကိုနည်းနည်းလုံးကြိုက်တာပေါ့နော်သူစာရေးဆရာပြောတာတစ်မျိုးကိုကတော့ကိုပြောတာကိုတိတိကျကျပို့ပြီးတော့ကိုယ့်ဘက်ပါစီခြင်းတဲ့အတွက်စာရေးဆရာပြောတဲ့အကြောင်းအရာကိုဒီလို distort လုပ်ရတာလေအဲ့တော့ကိုလိုချင်တဲ့အချက်ကိုဆွဲယူပြီးတော့မှပြောပြတာအဲ့တော့ဒီလိုအဲ့လိုမလုပ်ဘဲနဲ့စာရေးဆရာကဒီလိုပြောတယ်ဆိုရင်ဒီလိုသူပြောတဲ့အတိုင်းပဲလုပ်အဲ့တော့ကိုပြောချင်တာကိုဒီလိုထောက်ခံပေးစီခြင်းလို့ဆိုတဲ့သဘောနဲ့လုပ်လို့မရဘူးကိုလိုချင်တာကိုဒီလိုဆွဲပြီးတော့သူမပြောတာကိုပြောတဲ့ပုံစံနဲ့ဒီလိုလုပ်လို့မရဘူးအဲ့တော့ဒီလိုရိုးသားမှုရှိရမယ်နောက်တစ်ခုက address weaknesses of the other studies အဲ့တော့ရှိရလူတွေရေးသားခဲ့တဲ့ပေါ်ထုတ်ခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မှသူတို့တွေရဲ့အားနည်းချက်တွေကိုဒီလိုကသေချာပေါ်ထုတ်ပြဖို့လိုအပ်တယ်ဟုတ်ပြီနော်ပေါ်ထုတ်ပြတဲ့နေရာမှာလည်းပဲပြီးတော့ကိုကသူ့ထက်ပေါ့နော်အဲ့လိုပေါ်ထုတ်ပြဖို့အတွက်weakness တွေပေါ့နော်အားနည်းချက်တွေကိုဒီလိုထောက်ပြနိုင်လောက်အောင်ထောက်ပြနိုင်တဲ့စွမ်းရည်ဒီလိုရှိဖို့လိုတယ်သူတွေဒီလိုဘုဒ္ဓပြေဝဖို့လိုအပ်တာပေါ့နော်
လိုအပ်ဖို့တော့လိုတာပေါ့အဲ့တော့ကိုကသူ့ရဲ့ဝိသုဒ္ဓမပြေဝပဲနဲ့ဟိုဟာသူ့ရဲ့ weakness တွေကိုဒီလိုသွားပြောလို့မရဘူးအဲ့တော့ဒီလိုဒီညမှာလဲဟိုအရေးကြီးတယ်ပေါ့နော်အခြားလူတွေရဲ့အာဏာချက်ကိုထောက်ပြရမယ်ဆိုရင်ကိုကသူ့ရဲ့တပန်းသားနေဖို့အရေးကြီးတယ်နောက်တစ်ခုကဒီလိုအကြောင်းအရာတစ်ခုခုကိုဝေဖန်ထောက်ပြရမယ်ဆိုလို့ရှိရင်ဒီလိုအဲ့ဒီအကြောင်းအရာကိုပေါ့နော် content ကိုပဲဒီလိုအဓိကထားရမယ်ဟုတ်ပြီနော်ဒီလိုပုံကိုရေးတွေသွားလို့မရဘူးအလိုသွားပြီးတော့ထိုက်ခိုက်လို့မရဘူးအကြောင်းအရာကိုပဲဒီလိုကြည့်ပြီးတော့မှဒီလိုဝေဖန်ရမယ်ဟုတ်ပြီနော်အဲ့လိုဝေဖန်တဲ့နေရာမှာလည်းပဲဒီလိုဟိုတမကြရမယ်ဒီလို scholar ကြရမယ်ပေါ့နော်ဒီလိုဗျမ်းပရာကြီးနဲ့ဒီလိုသွားတင်ပြလို့မရဘူးပေါ့နော်ဒီလိုသူရိသနာသမားပီပီတတဖြစ်အောင်ဒီလိုဝေဖန်ပြီးတော့တင်ပြမယ်နောက်တစ်ခုကဒီလိုဒီကိုချဖွေထားတဲ့အကြောင်းအရာတွေပေါ့နော်ရှေ့ကလူပြောခဲ့တဲ့အကြောင်းအရာတွေကိုလည်းပဲဒီလိုတေးသေးချာချာနဲ့ဒီလိုရေးသားတင်ပြဖို့ရည်ကြီးတယ်ဟုတ်ပြီနော်ဒါတော့ဒီလိုသူရိသနာ literature review ရေးသားတဲ့နေရာမှာသူဒီလိုသူရိသနာရေးသားတဲ့သူရိသနာကျမ်းစာတမ်းစာဆောင်တွေရေးသားတဲ့နေရာမှာဒီလိုချောင်းရန်ဆောင်ရန်ဟို